ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်24ရက်2လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလူမိုင်းနှင့်လူလိမ္မာတရားတော်တရားတော်မှာတို့စာမှာတော့3မျိုးဆက်ထားတယ်မှန်ပါစာမှာတော့3မျိုးဆက်ထားတယ်3မျိုးပဲဆက်ထားတယ်လို့မှတ်ထားပါတို့လည်းရှိကြလားလို့မေးတဲ့ခါကျတော့ဩအတိတ်ကဟလလွန်မိတာအနာဂတ်ကလည်းမရောက်သေးယခုပြစ္ဆုတ်ပံရေးကြည့်ပါလားဆိုတော့ပေါ်လာတယ်မှန်ပါသဘောကျမှန်ပါယခုပြစ္ဆုတ်ပံမှာလဲတခါစဉ်းစားပါဦးယခုဖြစ်သေးမှာရေးကြည့်တယ်မှန်ပါယခုပြစ္ဆုတ်ပံမှာလဲယခုဖြစ်သေးပရိစ္ဆာသမုပ္ပါရေးကြည့်တယ်လို့မှတ်ပါဒါဖြင့်ယခုဖြစ်သေးပရိစ္ဆာသမုပ္ပါကိုယ်သိပါမှအော်ယခုနေဆိုင်ရောက်တာယခုဒုက္ခသစ္စာဖြစ်တာပေါ်မှာပဲမှန်ပါဗျာနမောတရှင်ဖြင့်ဩခန္ဓာကြီးရဲ့ဒုက္ခသစ္စာပဲခန္ဓာကြီးဟာနေဆိုင်ပဲလို့ဆိုပင်ဆိုညာတော့လေတဲ့ယခုပေါ်တာမှယခုမသိတဲ့ပုဂ္ဂိုလ်ယခုပေါ်တဲ့ပရိစ္ဆေသမုပ္ပါမှာယခုမသိကြရဘူးလို့ဆိုကြလို့ရှိရင်ဖြင့်အင်းတရားဓမ္မတို့ပြောဆိုပြီးသားဇာမလာတဲ့အတိုင်းသာဒုက္ခသစ္စာလို့မှတ်တဲ့အိဗယ်ပဲရောက်တယ်။ကိုညာအောက်မှာရောက်တဲ့ဒုက္ခသစ္စာအဖြစ်အနိစ္စအဖြစ်ကိုဘယ်နည်းနဲ့မှမတွေ့နိုင်ဘူး။မှန်ပါဗျာ။ဒါကြောင့်ဝိညာဉ်ကဓမ္မတွေသည်ယခုခန္ဓာဖြစ်တဲ့စဖြစ်တဲ့ပရိစ္ဆေသမုပ္ပါဟာအလွန်အရေးကြီးတယ်လို့မှတ်ပါ။မှန်ပါဗျာ။ကောင်းပြီဒါဖြင့်ပရိစ္ဆေသမုပ္ပါကတော့ဖြင့်လူတိုင်းပဲပရိစ္ဆေသမုပ္ပါပြတ်တယ်လို့မရှိဘူးပရိစ္ဆေသမုပ္ပါဖဲဖြစ်ပေါ်ပေါက်ပြီးနေတာပဲပုဂ္ဂိုလ်တ attva ဖြစ်တယ်ဆိုတာအပြောမျှသမုဒိသစ္စာနဲ့ကလားပြောရဆွေးရစဉ်းစားတော့ပရိစ္ဆေသမုပ္ပါဆိုတဲ့နန္ဒဝရနဲ့နိဗ္ဗာန်ယုတ်မှရဆက်ဆက်ပြီးဒီကလာနေတာပဲတစ်ခုချုပ်တစ်ခုဖြစ်တစ်ခုချုပ်တစ်ခုဖြစ်နေဒီလိုသာနေတာတွေသာရှိပါတယ်လို့မှတ်ကြစမ်းပါဟုတ်ကောင်းနေတာဖြင့်လူလိမ္မာမှာလဲဒကာဓမ္မတို့ပြိစ္ဆာသမုပ္ပါဆက်စားပြီးဒီကလာနေတာပဲဟုတ်ပါဗျာဒကာလူမလိမ္မာတဲ့လူပိုက်တွေမှာလဲအနောက်နိုင်ငံမှာရှိတဲ့ခရစ်ယာန်မှာမေဟင်္ဒူဂျင်းအစရှိတွေတော့မှာလဲအင်းပြိစ္ဆာသမုပ္ပါနဲ့သူတို့အသက်ရှင်နေတာပဲလို့မှတ်လိုက်စမ်းပါမှန်ပါဗျာဘုန်းကြီးရေအရမအရင်လည်းဘာနဲ့သက်ရှင်နေလဲဘုရားဘုရားနဲ့သက်ရှင်တာကောင်းပြီဒါဖြင့်ဒါလူလိမ္မာတွေဒါနဲ့သက်ရှင်လူတွေမှာလူမိုက်မှာလည်းဒါနဲ့သက်ရှင်ပြီးဒီကလာနေကြတာပဲကောင်းပြီဒါလေးမှတ်ထားတော့ဩသက်ရှင်နေကြတာကဖြင့်ပရိစ္ဆေသမုပ္ပါနဲ့ပဲရှင်နေကြတယ်လို့ဆိုချက်ဆိုတော့မှန်ပါဗျာဘာနဲ့သက်ရှင်နေလဲဘုရားဘုရားနဲ့သက်ရှင်တာပါဗျာပရိစ္ဆေသမုပ္ပါနဲ့သက်ရှင်နေတယ်လို့ဒကာဓမ္မတွေမှတ်လိုက်စမ်းပါလေရဝလိုလိုမှန်မှန်နဲ့မယူပဲနဲ့သေသေးရှာရှာဩခုမိမိဟာဘုရင်နဲ့သက်ရှင်နေတယ်ဆိုတော့သိဖို့ရသိရေးကြည့်ပါလေခင်ဗျားတို့မှတ်ထားတာကကံကောင်းလို့သက်ရှင်နေတယ်ဆိုတဲ့အိဗယ်ပဲမှတ်ပြီးဒီကလည်းထားကြတယ်စဉ်းစစ်တော့ပြန်သေချာစဉ်းစားကြည့်တော့ခုပေါ်တဲ့စိတ်နဲ့သက်ရှင်နေတယ်ကံကောင်းလို့သက်ရှင်နေတာကဘဝင်မရှိတယ်အဲ့နေတဲ့အခါသက်ရှင်နေတာတော့ဘဝင်နဲ့ရှင်နေတယ်။ဒီပြင်အချိန်မှာသက်ရှင်နေတာတော့ဖြင့်တရားဓမ္မတော့ကံနဲ့မဆက်ပါဘူး။အာယံဒွါရတွေနဲ့ဆက်ပြီးအသက်ရှင်ပါတယ်လို့ဆိုလိုက်ပါတော့။မှန်ပါဗျာ။ဒါပြင်သက်ရှင်လို့မြင်းမြုပ်ပေါ့လေ။အဲ့နေတော့မှရှူလိုက်ဆိုင်လိုက်ရှူလိုက်ဆိုင်လိုက်အဲရှူရှိုက်တဲ့စိတ်ကလေးနဲ့သက်ရှင်မနေဘူးလား။ရှင်းပါဗျာ။အဲ့ဒါကတော့ကံကြံဖြစ်တဲ့ဘဝင်စိတ်နဲ့သက်ရှင်နေတာလို့မှတ်ထိုက်တာပါ။မှန်ပါဗျာ။ဘာနဲ့သက်ရှင်ဘဝင်စိတ်နဲ့သက်ရှင်။ဒါကပရိစ္ဆေသမုပ္ပါဒလွတ်ပါရလား။လွတ်ပါ။လွတ်ပါဘူးတဲ့ဘဝင်စိတ်ဖြစ်နေတာပဲတဲ့ဘဝင်စိတ်တစ်ခုဖြစ်တစ်ခုချုပ်တစ်ခုဖြစ်တစ်ခုချုပ်နေသက်ရှင်နေတာပဲ။အမှန်တန်ရှင်းပါ။ဘောင်းလေးဒါဖြင့်ဒကာဓမ္မတို့အစကစားပြီးဒီနေ့ဗာလပန္နိတတုတ်ကိုဒကာဓမ္မတွေရှင်းရှင်းလင်းလင်းနဲ့ဩတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဘာလပန္နိတဘာလကလူမိုက်ပန္နိတကပညာရှိလူမိုက်ကလူလိမ္မာသည်ဘယ်အချိန်မှထူးခြားစွာဖြစ်ရမှာလဲဆိုတဲ့အမေးဟာဘုရားသခင်ကိုရမကြီး
နိဒါနဘက်ကတန်ရုပ်ပါဠိတော်ကြီးမှာသေးသေးချာချာဟောတယ်။လူငယ်မိုင်းတဲ့လူတွေကဘာထူးသလုံးกว่าလူမိုင်းတဲ့လူကလာဘုံမှာအတူတူပါပဲกว่าလူမိုင်းတဲ့လူတွေကလာဘုံမှာအတူတူပါပဲတဲ့ဒကာဓမ္မတဲ့လူမိုင်းတဲ့လူတွေကလာဘုံမှာအတူတူပါပဲဆိုတော့သူလဲအဝိဇ္ဇာပစ္စယသင်္ခါရမှန်ပါဒါကဒကာဓမ္မတော့အဝိဇ္ဇာဆိုတာကမသိဘူးမှန်ပါသင်္ခါရဆိုတာပြုပြင်မှုသင်္ခါရကဘုံညာပြီသင်္ခါရဘုံညာပြီသင်္ခါရဆိုတော့ကုသိုလ်လည်းပါတယ်အဲအကုသိုလ်ဆိုတဲ့ဆူတောင်းနဲ့ပါကုသိုလ်လည်းပါတယ်အကုသိုလ်ဆိုတဲ့ဘုံဘဝနှစ်သက်တဲ့သနာဆူတောင်းကိုပါပါတယ်အဲဒါကသင်္ခါရပစ္စယစတုဝိညာဏဆိုပြီးဒီကလည်းယခုစိတ်ဝိညာဉ်ပေါ်ပေါ်ဗျာပါပါပြိတိဝိညာဉ်ပေါ်ပေါ်တယ်ဆိုတာမှိုက်တယ်ပေါ့ဟုတ်ပါဘူးအော်ဝိညာဉ်ပေါ်လို့ရှိရင်တွေ့ပြီးဒီကလည်းဒီကဓမ္မတို့နာယုတ်ကိုသတ်လိုက်မှဖတ်တဲ့ဝေဒနာဆိုတဲ့ဒီငါးပါးပေါင်းနေပါတော့ဗျာမကြည့်ပါဘူးဒီငါးပါးစုလို့ဒီကဓမ္မတွေမှတ်မိကြဒါလူရင်းမှာလည်းဒီငါးပါးပေါ်အောင်မှန်ပါဗျာဝိဇာသင်္ခါရကြောင့်ဝိညာဉ်ဉာဏ်သလနာဖတ်တာဝေဒနာမှန်ပါဘူးမပေါ်ဘူးလားပေါ်ပါဘူးခဲဒီဝိကဒါကလူရင်းမှာပဲထားပါတယ်လူရင်းမှာလည်းဝိဇ္ဇာသင်္ခါရကြောင့်ဝိညာဉ်ဉာဏ်သလနာဖတ်တာဝေဒနာပေါ်တယ်မှန်ပါတပည့်ကြမှန်ပါဘူးဘုရားကလူမိုက်မှာလဲတဲ့ဘဒုမဆူတတ်တော်ခြင်းအတူတူပဲဝိဇ္ဇာကြောင့်သင်္ခါရဖြစ်မှာပဲသူလည်းထူးလို့ရလားထူးပါဘူးသင်္ခါရကြောင့်အနန္တယုတ်ဆိုဝိညာဉ်နာသလနာဖတ်တာဝေဒနာဆိုတဲ့၅ပါးလာရမှာလာပါဘူးမလာဘူးလာပါပါဒါဖြင့်လာဘုံမှာလူမိုက်နယ်လူတွေမှာဘာထူးထူးထူးပါဘူးလာဘုံလာဘုံမှာတူတူပဲဆိုတော့ကျင်းတတ်ကြဤနာပါကောင်းပြီလာဘုံမှာတူတူပါပဲတရားဓမ္မတို့၅ပါးဘုံပေါ့ဗျာဒါ၅ပါးဘုံပေါ့တရားဓမ္မတို့ဘုန်းကြီးတက္ကရာကလူတွေမှာအဝိဇ္ဇာသင်္ခါရကြောင့်ဝိညာဉ်ဉာဏ်ယုတ်သာလနာဖတ်တာဝေဒနာဆိုတဲ့ခန္ဓာ၅ပါးပေါ်ဟုတ်ပါဘူးတပည့်ကြလူလိုက်မှလည်းအဝိဇ္ဇာသင်္ခါရကြောင့်ဘာပေါ်ခန္ဓာ၅ပါးပေါ်ဝိညာဉ်ဉာဏ်သာလနာဖတ်တာဝေဒနာဆိုတဲ့ခန္ဓာ၅ပါးပေါ်ဟုတ်ပါဘူးအင်းဘုရားဓမ္မတို့လာဘုံမှာအတူတူပဲတပည့်ကြကြတပည့်ကြလားလာဘုံမှာအတူတူပဲဆိုတဲ့ကျင့်တ်ကျင့်တ်ပါဒါတိဘဝကဝိဇ္ဇာသင်္ခါရဒါလည်းဝိဇ္ဇာသင်္ခါရဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးဆိုတော့ဝိညာဉ်ဉာဏ်သက္ကနာဖတ်တာဝေဒနာပေါ်တာပဲလူမိုက်မှာရောပေါ်တာပဲဆိုတော့ဓမ္မတွေကောင်းကောင်းရင်းမိကောင်းကောင်းရင်းမိကြပါလို့ဆိုတာလေးစားစွာနဲ့အခုသတိပေးနေတယ်ဘုရားရှင်ကိုရဏကြီးကိုယ်တိုင်လူမိုက်နဲ့လူတွေမှာဒီကားလို့ဆိုလို့ရှိရင်ဘာနဲ့ထူးဆုံးกว่าတဲ့လူမိုက်လည်းအဝိဇ္ဇာတဏှာကြောင့်အဝိဇ္ဇာတဏှာတဏှာဆိုတော့သင်္ခါရပေါ့ဗျာမှန်ပါပါအဝိဇ္ဇာတဏှာတို့ကြောင့်ခန္ဓာဖြစ်တာပဲกว่าတယ်မှန်ပါပါလူလင်မှာလည်းအဝိဇ္ဇာတဏှာကြောင့်ခန္ဓာဖြစ်တာခြင်းတော့ဘာထူးသေးလဲမထူးပါဘူးဟောဒါဖြင့်လူမိုင်းနဲ့လူလင်မှာဒီလာဘုံမှာမထူးပါဘူးဆိုတော့ပေါ်သွားပေါ်ပါပါဥပအောင်ဘယ်လိုပေါ်သွားလာဘုံမထူးပါဘူးကောင်းပြီဒါဖြင့်ဝိညာဉ်များလူလိမ်မှာထူရမှာပါလေလူမိုင်းနဲ့လူလိမ်မှာထူရမှာပါလိမ့်မလဲလို့မေးတဲ့အခါကျတော့ဟောဒီဘက်က1နဲ့ဒီဘက်ကလည်း1နဲ့ဒီလာဘုံဆိုတဲ့အတိတ်ဘဝကမထူခဲ့ကြဘူးသူမှပါလေအတိတ်ဘဝကမထူခဲ့ဘူးမထူခဲ့ပါဘူးဝိညာဉ်သင်္ခါရကြောင့်ဒီပဲမှန်ပါရှင်းမလားရှင်းပါဘယ်လိုကြောင့်မှလဲဝိညာဉ်သင်္ခါရဒီဘဝလည်းတခါဝိညာဉ်နာဥဒ္ဒလနာဖတ်တာဝေဒနာဆိုတဲ့ခန္ဓာ၅ပါးပေါ်တာကောတဲ့လူမိုက်လည်းပေါ်တာပါပဲกว่าလူငါလည်းပေါ်ပါဗျာဘာလဲပဏိတာတုတ်တယ်ခင်ဗျာလူငါလူမိုက်နဲ့လူလိမ်မှာသေချာငါခွဲပြီးကြလားမင်းတို့ရှင်းလင်းပြမယ်ဆိုပြီးကြလားဟောတဲ့သူတို့သေသေးချာချာမှတ်ပါမှန်ပါကောင်းပြီကဲတခါဒီပုဂ္ဂိုလ်ကလည်းတဲ့ဒီဝိညာဉ်ငါဥဒ္ဒနာဖတ်တာဝေဒနာဆိုတဲ့ခန္ဓာ၅ပါးဒီဝိညာဉ်ကလည်းတဲ့လူမိုက်မှာလည်းဒုက္ခဒုက္ခပေါ်တာပဲတဲ့ဒီဘုရားမှာချမ်းသာခြင်းရဲ့ဆိုတာမလားဘူးလားနားပါပါဘုရားလူလိမ်မှာမလားချမ်းသာခြင်းရဲ့ဆိုတာနားပါပါဘုရားအင်းလူမိုက်လည်းချမ်းသာခြင်းရဲ့လာတာပဲလူလိမ်မှာမလားနားပါပါဘုရားဒါဖြင့်ဒီဘုရားနဲ့ဒီနေရာမထူးကြသေးဘူးပေါ့ဗျာမလားပါဘုရားထူးကြလားမထူးပါဘူးဒီနေရာနဲ့ဒါရှိပါသေးတယ်
ဒါကရမတော့ဒါဖြင့်ဒါအမတန်ဘုရားရှင်ကရုဏာကြီးအရေးကြီးတဲ့ချက်မှုဒါကရမတွေအရေးကြီးလို့ဟောနေတယ်လို့မှတ်ပါနော်မှန်ပါအရေးကြီးတဲ့ချက်မှုအရေးကြီးတဲ့ဟောပြီးဒီကရနေတော့တယ်ဆိုတဲ့ဥစ္စာဥပါရုသံသယမရှိပါနဲ့မရှိပါဘူးဒါဖြင့်ကဘာသူငုံလို့မေးတာဒကာဓမ္မတွေနားလည်မှုကိုခွန်ကြီးရှင်းပေးရလို့ရှိဘုရားတော်မူတာကိုဒကာဓမ္မတွေနားလည်အောင်ရှင်းပေးရလို့ရှင်လူမိုင်းနယ်လူပင်မှာမှာလာဘုံကတော့ဖြင့်အတူတူပဲတပည့်ကြဘုရားသင်္ခါရကြောင့်လာကြတာကြီးပဲမှန်ပါဗျာလူမိုင်းကဘုရားသင်္ခါရကြောင့်ခန္ဓာဖြစ်တာပဲလူမှာရောဘုရားသင်္ခါရကြောင့်ခန္ဓာဖြစ်တာကြီးပဲဆိုတော့ကောင်းကောင်းကျေနပ်ဒီနာပါ့။အင်းဒီဘုရားလည်းအင်းကောင်းတာလည်းခံစားကြတာပဲ။အင်းဆိုးတာလည်းခံစားကြတာပဲ။လူငါလည်းကောင်းတာလည်းခံစားကြတာပဲ။လူငါမို့လဲရှင်ကြိုက်တဲ့ဒုက္ခဝေဒနာခံစားရတာပဲ။မခံစားရဘူးလား။ခံစားရပါဘူး။အင်းခံစားရတာကြီးပဲ။ဒါပေမဲ့လူမိုက်လည်းရှင်ကြိုက်တဲ့ဒုက္ခဝေဒနာခံစားရတာပဲ။လူမိုက်လည်းအင်းအိုက်တဲ့ခါရကလေးခတ်တဲ့ခါဒုက္ခဝေဒနာသူခံစားရတာပဲ။မှန်ပါလား။လူငါလည်းရကလေးခတ်တဲ့ခါဒုက္ခဝေဒနာဘာထူးသေးတော့ညာတပည့်ကြဒါဖြင့်ဘုရားဓမ္မတို့လာတယ်ရှိတယ်သွားတယ်သုံးမျိုးပတ်လိုက်တာပဲလာတယ်ရှိတယ်သွားတယ်တပည့်ကြဒါကလာတဲ့အတိတ်ကြောင့်ကလာခြင်းအကြောင်းဒါကရှိနေတဲ့သဘောဒီဘက်ကြတော့သွားရမယ့်အကြောင်းမရှိဘူးရှိပါတယ်ကောင်းပြီဒါဖြင့်ဘုရားဓမ္မတို့လာဘုံမှာတူပါရဲ့တရားဓမ္မသွားရမှာခင်းမတူဘူးတဲ့။တပည့်ကြမှန်ပါဗျာ။လာဘုံမှာတူတယ်ညဘုံမှာတူတယ်သွားရမှာခင်းတူပါဗျာ။သွားရမှာခင်းကလူမိုက်ကတရားဓမ္မတို့ပြိဿရင်နေမှုအုံမှုနာမှုလမ်းသွားရမယ်။မှန်ပါဗျာ။လူလိမ္မာကပြိဿရင်နေမှုအုံမှုနာမှုချုပ်တဲ့လမ်းသွားရမယ်။ရှင်းမလား။ရှင်းပါဗျာ။အော်လာဘုံမှာတူတယ်ညဘုံမှာတူတယ်ထားပါဦး။သွားပုံကြတာမှန်ပါဗျာလူလိုက်ကဩမှုနာမှုတေမှုဘက်ကိုပြိဿရေနေမှုဆင်းရဲဩမှုဆင်းရဲနာမှုဆင်းရဲဆိုတဲ့ဒုက္ခသစ္စာလမ်းသွားမှန်ပါတပည့်ကြလားမှန်ပါဗျာလူလိုက်ကဒုက္ခရဲ့အဇာတိန်ဆိုတဲ့ပြိဿရေမနေရအာဇရံဆိုတဲ့အာဇရာဆိုတဲ့မအိုရအမတန်ဆိုတဲ့မသေးရဩလူလိုက်ကပြိဿရေနေမှုဩမှုနာမှုတေမှုမရှိတဲ့နေရာကိုရောက်တယ်တပည့်ကြအင်းလူလိမ္မာကတော့ဖြင့်ဒကာဓမ္မတို့ပြိဿရေနေမှုအုံမှုနာမှုတင်မှုမရှိတဲ့စီရောက်တယ်။လူလိုက်ကတော့ပြိဿရေနေမှုအုံမှုနာမှုတင်မှုရှိတဲ့စီကိုရောက်ရတယ်။တပည့်ကြ။ရောက်ပါဘူး။ကောင်းကင်လူမိုင်းနဲ့လူလိမ္မာအလားမတူတဲ့အနည်းမှမတူတဲ့အတွက်ဒကာဓမ္မတို့အင်းအသွားမှမတူဘူးဆိုတာမှတ်လိုက်တာ။မှန်ပါဘူး။ဒါဖြင့်အလားမတူတဲ့အနည်းမှမတူတဲ့အတွက်အသွားမှာမတူဘူးမှန်ပါပါရှင်းညာတရားနည်းနည်းခဲလို့ခိုင်းနဲ့ခမ်းမှမှမဲ့ဒကာဓမ္မတွေနားလည်မှုရှင်းထားပြီးပြောကြားနေတယ်ဆိုတာမှတ်ရမယ်မှန်ပါပါလူမိုက်တဲ့လူတွေမှာလာဘုံမှာဒကာဓမ္မတွေထူပါရဲ့လားမထူပါဘူးဗျာဝိဇ္ဇာတနာကြောင့်လာရတာကြီးပဲမှန်ပါပါအင်းအတိတ်ဘဝကလာဘုံကအတူတူပဲပြစ္ဆုတ်ဘဝဘဝမှာဖြင့်အနေမှာထူကြလိမ့်မယ်ပေါ့ဗျာအနေမှာထူးကြတဲ့အတွက်အသေးမှာဖြင့်ထူးအောင်ပါပဲထူးပါမဆွဲရဘူးဆွဲရပါဘာလို့လဲတော့ဆိုလို့ရှိရင်ဖြင့်အနေမှာထူးတဲ့အသေးမှာဆိုတော့လူမိုက်တည်လို့ရှိရင်ဇာတိဇရာမရဏလမ်းသွားမှန်ပါလူလိမ္မာတည်လို့ရှိရင်ဇာတိဇရာမရဏချုပ်ရလမ်းသွားမှန်ပါမထူးချဘူးလားထူးပါပါခိုင်းလာကဒကာဓမ္မတွေအခုလူမိုက်နယ်တွေမှာနှလုံးခွဲပြပြီးဒီကလာချမ်းသာပြီးဒီကလာထားပါပြီဆိုတာဖြင့်သဘောကျရပါလားသဘောပါပါအဲဒါဖြင့်ဒကာဓမ္မတို့လာဘုံမှာတူတော့သွားဘုံမှာမတူအောင်လုပ်ရလိမ့်မယ်ဆိုတာဟာခင်ဗျားတို့စိတ်ကူးပြောင်းကြတော့သဘောကျသဘောကျမှန်ပါဗျာလာဘုံတော့ဖြင့်မထူပါဘူးမထူပါဘူးသွားဘုံနေထူအောင်ဘာလုပ်ကြစိတ်ကူးပြောင်းအောင်ထူပြောင်းပါဗျာအဲလုပ်ပြောင်းရလိမ့်ဗျာမှန်ပါဗျာဘယ်လိုပါလဲအလုပ်ပြောင်းရလိမ့်မယ်လို့သေးသေးချာချာမှတ်စမ်းပါဘာပြောင်းရမှာအလုပ်ပြောင်းရမယ်ဆိုတာသေးသေးချာချာမှတ်ပါအလုပ်ပြောင်းတဲ့အခါကျတော့ဩလာတဲ့ရှိကပြောင်းလို့လည်းမဖြစ်တော့ဘူးပြီးခဲ့ပြီ
နေတဲ့ရှိကပြောင်းမှာမှန်ပါပါဘာကြောင့်ဘယ်ကနေပြောင်းကြနေတဲ့ရှိကပြောင်းမှာအဲနေတဲ့ရှိကပြောင်းမှာသာလင်တဲ့တရားဓမ္မတို့အသေးကောင်းမှရယ်ဆိုတဲ့အသေးပဲရမှာပေါ့ဗျာဒါဖြင့်အနေပြောင်းမှသာလင်တရားဓမ္မတို့အသေးကောင်းတော့မယ်မှန်ပါပါအနေပြောင်းမှအသေးကောင်းပါဗျာအနေပြောင်းမှအသေးကောင်းပါဗျာပေသေးချာချာမှတ်ပါလာဘုံမှာတူတယ်နော်နေဘုံမှာမတူမှသေဘုံမှာခြားနာမယ်မှန်ပါပါသဘောကျလားလာဘုံလားတော့ဗျာမှန်ပါပါဘေရဒီရာဓမ္မတွေခေါင်းကြီးကတူတူပဲဒီရာဓမ္မတွေလည်းတူတူပဲအဝိဇ္ဇာတဏ္ဍနဲ့အဝိဇ္ဇာကဖုံးလုံးတဏ္ဍကဘုံဘဝလိုခြင်းလို့ဒီဘဝခန္ဓာငါးဘဝရကြတယ်မရကြဘူးလားမှန်ပါပါအင်းရနေကြတယ်တဲ့ဒီခန္ဓာငါးဘဝတွေမှာရခုရတဲ့ခြင်းနဲ့အတူတူပဲတဲ့အဲအနေမှာအတူတူဖြစ်ပြီးဒီကလာနေကြတယ်အလားမှာအတူတူအနေမှာပြောင်းလဲတဲ့သဘောလေးခင်ဗျားတို့ဖြစ်သူစဉ်းစားဖို့အရေးကြီးလာပြီမှန်ပါဗျာမကြည့်ဘူးလားကြည့်ပါဗျာအနေမှာစဉ်းစားရမယ်နော်အနေမှာစဉ်းစားရမယ်လို့ဒီကဓမ္မတွေကိုယ်ရေးကိုသိအောင်ဘယ်အချိန်မှတို့စဉ်းစားရမှာတော့ဆိုရလဲပေါ်ပါလားမှန်ပါဗျာအနေတဲ့အချိန်နေတဲ့အချိန်မှာစဉ်းစားရမှန်ပါဗျာ။တပည့်ကြလား။နေတဲ့အချိန်စဉ်းစားမှအသေးမှကွာချမ်းရမယ်။မှန်ပါဗျာ။အင်းလူမိုက်သေးတော့ဇာတိဇရာမရဏလမ်းသွားမယ်။မှန်ပါဗျာ။လူလိမ်မသေးတော့ဇာတိဇရာမရဏချုပ်ရသွားမယ်။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။အော်ဒါဖြင့်အနေမှာပြန်လိုက်ရလို့ရှင်းဖြင့်အသေးမှာဖြင့်ချမ်းသာမှာ။မှန်ပါဗျာ။အနေမှာမပြင်းချမ်းသာမှာ။ဒါဖြင့်ဘယ်ရမလားလူတိုင်းနေတယ်လို့နေလို့ဖြစ်မတော်ပါလားတော်ပါဘူးဘယ်လိုစဉ်းစားကြလဲမတော်ပါဘူးလူတိုင်းနေတယ်လို့နေလို့ဖြစ်မတော်ပါလားအော်သူတို့လည်းဘွယ်ဆက်ဘွယ်ယုံလုပ်ပြီးကလာဘွယ်ယုံဘွယ်ဆက်လုပ်ပြီးကလာနေကြတယ်ငါတို့လည်းဘွယ်ဆက်ဘွယ်ယုံဖြစ်နေအထယံလို့ငွေရကန်ထောင်းလို့နေကြတာပဲပရိယေသနာလုပ်ကြတာသူတို့လည်းပရိယေသနာလုပ်တာပဲငါတို့လည်းပရိယေသနာလုပ်တာပဲပရိယေသနာလုပ်ကြခြင်းတော့ဖြစ်အတူတူပဲအလုံးမှာပရိသေနာကိစ္စအတွက်ရှားကြရခြင်းအတူတူဖြစ်ပြီးတကလားနေကြတော့ဒီဟာလေးတွေကနေပြီးဖြည့်ဆွတ်တာလေးပြောင်းရလို့ရှိရင်ဖြင့်အင်းသွားရခရီးမှာလည်းပြောင်းပြီးသားဖြစ်ကြမှာပဲမှန်ပါဗျာဒီလိုမပြောင်းတော့ပါဘူးတပည့်တော်ထုံးစံတိုင်းပါဗျာလူလည်းရှားစားတာပဲကိုယ်လည်းရှားစားတာပဲရှားစားတာနဲ့အသေးခေါင်းနဲ့ဝင်ကြမယ်ဆိုလို့ရှိရင်ဖြင့်လူမိုက်တွေကြီးဖြစ်ပြီးဇာတိဇရာမရဏဒီကိုယ်ဝင်ပစ္စည်းဖြစ်ကြမှာပဲမှန်ပါပါဘုရားမဆုံးနိုင်ဘူးလားဆုံးနိုင်ပါဘုရားကောင်းပြီဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဩယခုချိန်ဆရာဘုန်းကြီးတွေဒီဒကာဓမ္မတွေဘယ်လိုများစိတ်ထားပြင်းစင်ခြင်းလို့ဣပါရပဏိတတုတ်ဆိုတဲ့ကြီးကိုနိဗ္ဗာန်ဘုရားတန်ရုပ်ပေါ်လို့တော့ဘာရပဏိတတုတ်ကိုဘယ်နဲ့ကြောင့်ဟောနေပါလိမ့်မလို့ဆိုဩအနေပြင်းစင်ခြင်းလို့ပါလားမှန်ပါပါဘုရားဘုရားရောမြေကြီးကြီးဘုရားအင်းဘုရားဓမ္မတွေအခုအသေးကမရှိသေးဘူးပေါ့ဗျာအနေနဲ့အခုနေကြသေးတာပေါ့ဗျာမှန်ပါပါအနေနဲ့အနေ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 လို့ဒီတရားကိုဘုရားဓမ္မတွေဆရာဓမ္မလာတယ်ဆိုပြီးတော့ခင်ဗျားတို့ကြိုးစားကြည့်ကြလားလာကြတာပဲနေတိုင်းနေတဲ့နေနေတဲ့အချိန်ကိုဗျာမှန်ပါဗျာဒါဖြင့်ဒီနေအချိန်ပြင်ရလိမ့်မယ်မှန်ပါဗျာဘယ်လိုပါလဲဒီနေအချိန်ပြင်ရမှာဗျာအော်အလာမထူးပဲမဲ့လေတရားဓမ္မတို့အနေမှပြင်ရလိမ့်မယ်မှန်ပါဘုရားဓမ္မကလည်းတဲ့အသေးကြတော့အင်းတေရာချင်းတူညာဆိုတော့ဟိုကတေပြီးပြိတ္တိနေတယ်မှန်ပါဗျာတေပြီးပြိတ္တိနေတဲ့ပုဂ္ဂိုလ်ကလူမိုက်မှန်ပါတေပြီးကတော့ပြိတ္တိချုပ်ငင်းယူသိတဲ့ပုဂ္ဂိုလ်ကလူလိမ့်မှာအော်ဒါဖြင့်တရားဓမ္မတို့ဘယ်အချိန်ကအရေးကြီးနေပါလိမ့်မလို့ဆိုတော့နေချိန်ပြင်မှုကအရေးကြီးနေပါမှန်ပါဗျာဘယ်လိုမှတ်ကြနေချိန်မှာပြင်မှုအရေးကြီးပါဗျာနေချိန်မှာပြင်မှုအရေးကြီးပါပြီဆိုတော့ဘုန်းကြီးဓမ္မတွေလေးလေးဆဆမှတ်စေချင်တယ်မှန်ပါဗျာအခုဒါအားလုံးနဲ့ဆက်ဆံတဲ့တရားလို့ပဲတရားဝါတို့မှတ်ကြစမ်းမှန်ပါဗျာအခုချိန်မှာနေချိန်မဟုတ်လားမှန်ပါဗျာမတည်သေးတော့နေတဲ့ချိန်နေတဲ့ချိန်ပါဗျာနေတဲ့ချိန်မှာပြင်မှုပြင်ကြရမယ်ဆိုတဲ့အဓိပ္ပာယ်ကိုဖះသိစီလို့လေနေတဲ့အချိန်မှာပြင်ရမယ်ဘယ်သိမပြင်မယ်ဆိုတော့ပြင်တော့မရဘူးမရပါဘူးနေချိန်မှာပြင်ရပါမှန်ပါဘူးဘယ်လိုအဓိပ္ပာယ်ရပါလိမ့်မယ်ပြင်ရမှာပါဗျာနေချိန်မှာပြင်ရမယ်လို့သဘောကျမှန်ပါဘူး
ကောင်းလေဒါဖြင့်လူမိုက်တဲ့လူတွေမှာဘာထူးလဲกว่าဘုရားကအိုးလူမိုက်တဲ့ဝိဇာတနာကြောင့်ခန္ဓာ၅ပါးဖြစ်ပြီးဒုက္ခဒုက္ခခံစားရပဲလူတွေကလည်းဝိဇာတနာကြောင့်ဖြစ်ပြီးခန္ဓာ၅ပါးပေါ်ခန္ဓာ၅ပါးပေါ်ပြီးဒုက္ခဒုက္ခခံစားရပဲတပည့်ကြခံစားရခြင်းဒုက္ခပဲကြွအဲ့ဒါဘာထူးသလုံးလို့ရမ်းနေမေးလိုက်ဘုရားကအရှင်ဘုရားပြမသေးရမယ်ဗျာရှင်ဘုရားဆုံးမမှာပဲနတ်ထောင်မှာပုံကိုယ်တွေဖြစ်ပါတယ်ကဲလို့ဘုရားလက်ထက်ကလေးကဒီတရားမပေါ်လာပါဘူးဗျာဒီထူးမျိုးကိုအရှင်ဘုရားပြောမှာပဲသိရမယ်တရားဒီဖြစ်ပါတယ်ကဲလို့ဘုရားလက်ထက်ကလေးအစပြီးကလာဒီပြိဿသမုပ္ပါဖြစ်စဉ်ကြီးလူမိုက်လူနေမှာပြိဿသမုပ္ပါရှင်သူပါရသန်းနဲ့နောက်ထူးသွားတယ်ဆိုလို့စားတတ်ဝဘုရားလက်ထက်ကလေးကတပည့်တော်တို့မကြားခဲ့ရပါဘူးအခုရှင်ဘုရားကလူမိုက်တဲ့လူတွေမှာဘာထူးလို့ဆိုရမဲရပြန်ဒီပြိဿသမုပ္ပါနှစ်ခုဘာထူးလို့ငွေးတာပဲမှန်ပါရဲ့ရင်းကြရလားရင်းပါဒီပြိဿသမုပ္ပါနှစ်ခုကဘာထူးလို့ငွေးတာလဲလူမိုက်နဲ့ပြိဿသမုပ္ပါအတိုင်းသက်ရှင်နေတာဘို့မှန်ပါလူတွေကရောပြိဿသမုပ္ပါအတိုင်းလူတိုင်းသက်ရှင်နေဟောတာသက်ရှင်နေတဲ့တရားတွေမှန်ပါတဘောကြမှန်ပါအဲ့တော့ကတ္တဗောဓရားလည်းကကိုယ်ပိစိကလာခဲ့ပါလေရှင်ဘုရားဒါကြောင့်ရှင်ဘုရားသာလင်ဆုံးမရှင်ဘုရားသာလင်တွင်တွင်ပိစိကလာတပည့်တော်များလူမိုက်နယ်လူတွေမှာထူးပုံပြောပါတော့ဆိုတော့ဩငါသေးရှာရှင်းပြရမှာကွာလေလူမိုက်လည်းဝိဇာတဏှာကြောင့်ခန္ဓာဖြစ်တာပဲလေမှန်ပါလူတွေမှာလည်းရှင်ဖြစ်တဲ့ဘဝမှာလည်းလူမိုက်လည်းဒုက္ခဒုက္ခခံစားရတာပဲလေမှန်ပါလူတွေမှာကွာတဲ့ထူးလို့လေမင်းနဲ့ရှင်းရလို့ရှင်းမယ်လူမိုက်ကအဝိဇ္ဇာကုန်ပြီးတကလားတဏှာချုပ်အောင်လုံနိုင်တယ်กว่าတယ်လူလိမ္မာကမှန်ပါဘူးနေရခိုက်တယ်မှန်ပါဘူးအဝိဇ္ဇာကုန်ပြီးတဏှာချုပ်အောင်လုံနိုင်တယ်กว่าလူလိမ္မာကမှန်ပါဘူးလူမိုက်ကနေရခိုက်တယ်မှာအဝိဇ္ဇာကုန်တဏှာချုပ်အောင်မလုံနိုင်ဘူးกว่าဒါกว่าဟိအမတော်ရေးကြည့်ပါလားဦးဆိုင်ရှင်းပါဘူးနောက်ကရဟန်းမလေးရှင်းပါဘူးအရေးကြီးတယ်ဆိုတာတရားလေးကတော်တော်ဘုရားခင်ကရဏိကလောဘုရားလက်ကကွဲလာတာဘုရားပွင့်လို့ဂုဒီတန်လေးထွက်လာဘုရားပွင့်လာဒီတန်လေးထွက်လာနောက်ခင်ဗျားတို့ဒီလန်းဒီလန်းကြီးကသွားနေတာမှန်ပါဗျာတော်ကြရှင်းပါဘူးလူမိုက်ကတော့ကွာတဲ့အဝိဇ္ဇာကုံအောင်တဏှာချုပ်အောင်မလုပ်နိုင်ဘူးကွာလူရင်းကားရတော့အဝိဇ္ဇာကုန်ပြီးတကယ်တဏှာချုံအောင်လုပ်နိုင်တယ်ကွာမှန်ပါပါအဲ့ဒါထူသွားတာဒါကြောင့်အသေးကြတော့ကွာတဲ့လူလိုက်ကပြိလိဇာတိဇရာမရဏပြန်ရတယ်ကွာတပည့်ကြမှန်ပါလူရင်းကားရတော့ပြိလိဇာတိဇရာမရဏတွေချုပ်တယ်ကွာပြိလိချုပ်တဲ့နိဗ္ဗာန်ပေါ့ဗျာမှန်ပါဇာတိချုပ်ဇာတိချုပ်တဲ့နိဗ္ဗာန်အဆာတိန်လို့ဘုရားဟောတာဘူးမှန်ပါဇာတိချုပ်တယ်လေဇရာချုပ်တာဇာတိချုပ်တာအမရဏချုပ်တာအဲလူတွေကတော့ကွာတဲ့အဝိဇ္ဇာကုန်ပြီးတဏှာချုပ်အောင်လုပ်တဲ့တွေ့တဲ့ဇာတိဇရာမရဏချုပ်ရရောက်ကွာဒကာဒကာတွေဇေရာတော်တော်လေးပေါ်လာပါပြီတော်တော်ပေါ်လာပါပြီတဲ့အော်ဒီနေ့ဒကာဓမ္မတွေတော်တော်ဖို့တန်တဲ့လာဘုံမှာတူပြီးဒီကလာအနေမှာမတူအောင်လုပ်ရတော့မယ်ဒါမှသာလဲအသေးမှာပြိတ္တိရတာနဲ့မရတာထူးခြားမယ်ဆိုတာပေါ်လာပါပါဥရောပေါ်လာပါပါနောက်ပါဓမ္မရင်ပေါ်သေးဘူးလားပါပါသေးသေးချာချာစဉ်းစားပါခင်ဗျားတို့ကသူများလည်းဒီလိုနေကြတာဘယ်ဒီလိုရောက်ဒီလိုပဲဒီလိုသေးကြတာပဲကျွတ်ရတယ်ကြောင်ဒီလိုပါဒီလိုနေပြီးဒီကရာဒီလိုသိကြမှာဒီလိုသိကြမှာပဲဒါထုံးစံကြီးဖြစ်နေတယ်လို့ဆိုတော့ဘုရားထုံးစံမဟုတ်ပါဘူးကွာလူလုံးမဲ့လူမိုက်ပြိဿသမုပ္ပါဓမျိုးပါလူလုံးမိုက်ပြိဿသမုပ္ပါကမိပါဘူးဗျာလူလုံးမိုက်ပြိဿသမုပ္ပါကနောက်မဆက်ဘူးကွာလေမှန်ပါပါနောက်ဇာတိဇရာမရဏမလာဘူးမှန်ပါပါရှင်းမလားရှင်းပါပါလူမိုက်ပြိဿသမုပ္ပါကနောက်ဇာတိဇရာမရဏတွေလာပြီးဒီကရာအကုန်ပြန်ဝိုင်းပြန်တယ်မှန်ပါပါထူးကြပါလားထူးပါပါသေသေးချာချာနိုင်ကြည့်နေချောင်းပါဆိုတော့အလုံးကရမတို့အခုဆရာဘုန်းကြီးကဒီကရမတွေဆုံးမတွင်တင်ပြစ်ကံလာနေလိုက်တာကိုမိုက်တဲ့အချိန်ကိုသိပါစေတော့ဆိုတော့တခါတော့ဖော်ပြတာမှန်ပါဗျာဘယ်လိုများပြောပါလဲကိုမိုက်တဲ့အချိန်ကိုသိပါစေတော့ဖော်ပြတာဗျာလူရောရဟဲ့တဲ့အဝိဇ္ဇာကုန်ပြီးကြလားတဏှာဝိဇ္ဇာကုန်ပြီးကြလားတဏှာချောင်းလုံးနေတယ်ကွာမှန်ပါဒီခုပြစ်စပံဘွားမှန်ပါဘူး
ရှင်းမလားရှင်းပါပါလူမိုက်ကတော့ဝိဇ္ဇာလည်းမကုန်တဏှာလည်းချက်အောင်မလုပ်နိုင်တဲ့အတွက်နောက်ဇာတိဇရာမရဏတွေပြန်ပြီးဒီကလည်းရနေတယ်ကွာဟောဒါဖြင့်ဒီပုဂ္ဂိုလ်ဒုက္ခတွေကလားဒုက္ခတွေပဲရှင်းမြင်တာကိုမှန်ပါပါသဘောကျကျပါပါဒုက္ခတွေကလာပြီဒုက္ခတွေကရှင်းဇာတိဇရာမရဏဇာတိကလာပြီးဒီကလည်းနောက်ဇာတိတွေပြန်ရှင်းမှန်ပါဗျာဒုလာတော့ကလည်းဇာတိဒီဘုရားဇာတိကဆလာမှန်ပါအင်းဒါတော့ဘယ်ပြန်ရှင်းပါလဲဇာတိပါဩအလာမှာရှင်းရဲ့အရောက်မှာလည်းရှင်းရဲ့ရှင်းရဲ့လက်ဆမတတ်တာလူမိုက်မှန်ပါဗျာရှင်းညမှန်ပါရှင်းရဲ့လက်ဆမတတ်တာမှန်ပါဗျာအင်းအလာမှာရှင်းရဲ့ပဲမဲ့အင်းနောက်ကြတော့ဖြင့်နောက်ကမပေါ်လာတော့ဇာတိလာသေးရဲ့မလာပါဘူးအင်းဒါဖြင့်တရားတော်မှာတို့အသွားမှာမရှင်းရတော့ဘူးဟုတ်အလာမှာရှင်းရခဲ့ညာတော့လဲအစမှာရှင်းရခဲ့ညာတော့လဲအဆုံးမှာလက်ဆက်တတ်ပါမလာပါဘူးအစမှာပရိဂရိနေမှုရှင်းရခဲ့ညာတော့လဲဝိညာဉ်တန်ကလည်းနဖတ်တဝိညာဉ်တွေကဇာတိတွေပါပဲမလာပါဘူးအစမှာရှင်းရခဲ့ညာတော့လဲအဆုံးလက်ဆက်တတ်သွားမလာပါဘူးမထူးခြားဘူးထူးခြားပါဘူးဩော်ဒါဖြင့်လူငယ်နေလူတွေမှာတပည့်တွေအခုဖြင့်သိပြီဗျာလူမိုက်ကအဝိဇ္ဇာချုပ်ပြီးတဏှာကုံအောင်မလုပ်နိုင်တာလူမိုက်လူငယ်ကအဝိဇ္ဇာချုပ်ပြီးတဏှာကုံအောင်လုပ်နိုင်တဲ့အတွက်လူလိမ္မာဘာကြောင့်သူ့လူငယ်ကလို့ဆိုရပါလို့ဆိုတော့ဇာတိကလာပြီးဇာတိမပြောင်းလို့မဟုတ်ပါဘူးရှင်းလားရှင်းပါပါဗျာလူမိုက်ကလာတော့ဇာတိကလာပြီးတော့ဇာတိမပြောင်းဘူးဗျာအင်းဇာတိကလာပြီးဇာတိလာပြန်လဲဆိုတော့ဩော်ဇာတိပိဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာလာပြီဟိုကဒုက္ခသစ္စာသူပြန်ပြီးကလာသက်ရှင်းပြန်တယ်ဆိုတော့ဩော်ဒီဥစ္စာအမှောင်ငယ်ရလာပြီမှောင်ငယ်ရှင်းလို့ပဲပြန်ဖြစ်သွားမှန်ပါဘူးဘယ်လိုဆိုကြပါမှန်ပါဘူးမှောင်ငယ်ရှင်းတယ်ရှင်းမလားရှင်းပါဘူးအဲမတန်တရားဓမ္မတို့ဒါဖြင့်တို့ဟာအချိန်မီရေးပါလားဆိုတာပေါ်လာပေါ်ပါဘူးဘာလို့မှောင်နေရတာလာတာပဲဇာတိမှောင်နေကလာခဲ့တာပဲဒုက္ခသစ္စာဤဟူသောတရားကနေပြီးလာခဲ့တာပဲဒုက္ခသစ္စာရှောင်မယ်ဆိုရသေးတာတို့အချိန်ရှိပါသေးလားဆိုတာခင်ဗျားတို့ညာထဲမှာပေါ်လာမှန်ပါပါဘုရားနောက်ဇာတိမဆင်းရင်လို့ရှင်ဗျာဝိဇ္ဇာနဲ့တဏှာချောအောင်လို့ရလို့ရှင်ဖြင့်မှောင်နေရလာပြီးမှောင်နေတော့မရောက်တော့ဘူးဟဒီတိုင်းသာမိဘရိုးရာနဲ့တို့တင်မြဲနိုင်နေကြမယ်ဆိုလို့ရှင်ဖြင့်မှောင်နေရလာပြီးမှောင်နေပဲตวาจีเด้ดาบิครับตวาตบอจาล่ะครับเออระกาติตโตบ่มาจาครับจาเพิ่นวิริยะธรรมนี่ยะคู่เฉิงวาเฉิงนูเมเลยชินปิ่นจิงเพียครับแม่นะสู้จาปิ่นจิงครับครับฉิเด้ล่ะกูเปียครับเช็ดมีเด้เด้มาครับเช็ดมีเด้เด้ระกาธรรมเด้มาครับแม่นะสู้จาเช็ดมีครับครับဒီကကြောင်ရင်ရှင်းမိတော့ဘူးမှန်ပါဘူးဒီကကြောင်ရင်ရှင်းမိတော့ဘူးယခုချိန်မှာခင်ဗျားတို့ဝိဇ္ဇာနဲ့တဏှာချုပ်အောင်လုပ်လို့ရှင်ချုပ်တဲ့ရှင်းကိုတောင်းမိမယ်ဆိုလို့ရှင်ဖြင့်ရှင်းမိပါသေးတယ်မှန်ပါဘူးဘာအောင်ရှင်းမိသေးတယ်မှန်ပါဘူးအဲနောက်နောက်ဖြင့်တစ်ပက်ဆိုအေဇောကသူကနဲ့အသေးမဆော့တော့ကြမယ်ဆိုရှင်းမိတော့ဘူးမှန်ပါဘူးဗျာဒါကတော့မရေခုပါလေအင်းနောက်ဖြင့်တစ်ပက်တော့ဣဇေဝကိစ္ဆံကတ္တဗံဆိုတဲ့တဲ့ယရိမြန်မှလုပ်လိုက်မှနောက်ပြန်ကြွယ်ဆိုလို့ရှိရင်ဖြင့်ဘုန်းကြီးခန္ဓာကလည်းဒီတိုင်းဒီဃာမလေးခန္ဓာကလည်းဒီတိုင်းပဲဖြစ်နေတော့အင်းနောက်ပြန်တပည့်မှလုံးမယ်ဆိုရင်ဆေးပြင်းခြင်းမှမိမယ်မှန်ပါဗျာသဘောကျရပါပြီဆေးမိလိုက်လို့ရှိရင်ဒီဒီလူမှမောင်းနေရလာပြီမောင်းနေသွားဖို့ပဲမှန်ပါဗျာသဘောကျရပါပြီတိတ်ကြောက်စရာကောင်းပါလားကောင်းပါပါပေးတဲ့ချာချာညာနဲ့စဉ်းစားပြီးတကလာမှာအခုနိဂန္ဓဘက်ကတန်ရုပ်ပါလိတော့ဘာလပဏိတတုတ်ကိုသေချာကပရိစ္ဆာသမုပ္ပါနှမျိုးထားပြီးဝေဝံတော့မှဦးဝါတို့ဥပအောင်တို့မောက်ကိုတို့ထူးခြားလာမှန်ပါပါဗျာအခုချိန်ပါချိန်လုံးကပုဂ္ဂိုလ်ကိုမေးချာပြည့်စုံပါဗျာအားလုံးကဓမ္မတွေဘာပါလဲပြည့်စုံပါဗျာပြင်းချင်းရှိသေးတယ်နောက်ရှင်ကြလာလို့ရှင်ဖြင့်အသေးဥယျံပြင်းချင်းမရှိတော့မှန်ပါဗျာရှိပါအောင်ရှိပါဗျာ။ဩဒါဖြင့်တို့ဒီကားလဲဆင်ဖြင့်ရေဝန္ဓမောင်ကဆုံးမဘုရားကဗာလဗန္ဓိတတုတ်ဆိုပြီးဆုံးမရတဲ့အတွေ့တို့ကနှစ်ဖြင့်ဘာလုံးမယ်တပည့်ဘာလုံးမယ်နဲ့တို့ရေးကတို့လုံးမယ်အရေးကဖြင့်အင်းအဝိဇ္ဇာတနာချုပ်တဲ့ရေးလည်းမဟုတ်ဖင်းနဲ့
သာယသမီးရှိပါရဲ့လို့ဆိုအရေးတွေတို့ကအဓိကထားပြီးဒီကံကနေလိုက်တာပြင်းရင်ရှိတာလေအလွဲဆုံးစားလုပ်နေပါပေါ့လားလို့လေကိုယ့်ကိုယ်ကိုစွဲချက်တင်ပါဦးမှန်ပါဗျာသေချာစဉ်းစားပါသေချာစဉ်းစားပါမြင်လိုက်ပါဗျာပြင်းချင်းရှင်ပြင်းချင်းရင်းနေတဲ့ကြံတာကိုအလွဲဆုံးစားလုပ်နေလို့ရှိရင်ကိုချိုးတော့နေကြတော့မယ်မှန်ပါဗျာဘယ်လိုပါလိုက်ပြင်းချင်းရင်းနေတဲ့ကြံတော့မှန်ပါဗျာတော်ပါရဲ့နေပြီးတော့ကမသေးခဲ့လို့ရှိပါစေတော့မှန်ပါရှိကြတော့ကိုဗေနည်းဗေနလဆိုတာဘာလို့ပြောနေညပြောနေပါလားဒါဖြင့်ဒကာရမတို့နေရင်ကနေတဲ့ထင်လဲသုံးစားကဖြုံးမဲ့ဆိုလို့ရှိရင်ပြန်ဥပါအောင်ဒီတဲ့လူမိုက်တော့မရှိတော့မရှိပါဘူးနေရင်ကနောက်နေဝရအချိန်ကသေချာကြရဲ့မသေချာမသေချာတဲ့ထင်လဲသုံးစားနဲ့ဖြုံးကြအောင်မဲ့ဆိုလို့ရှိရင်ပြန်ဥတူတော်သွားပြီမှန်ပါလားသွားပြီသွားပြီဒါတောင်းဝေးကရအောင်လို့ဆရာဘုန်းကြီးပြောနေတာလားလို့ဘုန်းကြီးတို့ဒကာဓမ္မတွေကစဉ်းစားကထုတ်လို့ရှင်းရင်ဖြစ်မဟုတ်ပါဘူးဒကာဓမ္မတို့ခင်ဗျားတို့ခန္ဓာကထိုင်းနေရင်လည်းသေတဲ့သုတ္တမဲသွားနေတာပဲမှန်ပါထိုင်းနေရင်လည်းသုတ္တမဲသူကရက်လို့ကိုမရဘူးမှန်ပါထိုင်းကြတဲ့အခုသုတ္တနဲ့နေတယ်သေမှုနဲ့နေတယ်ဆိုတာညှင်းဆန်နေဖို့လိုသေးလားမလိုပါဘူးအဲ့ဒီတည်းကနေပြီခင်ဗျားတို့ကအေးဒီနေ့တော့ရှိပါသေးုံတော့အဝိဇ္ဇာတဏှာထုတ်တယ်လို့မလုပ်သေးပါဘူးဒီနေ့တော့မအားပဲဟူကုံတယ်လေအယောင်ဝယ်လေးကတဲရှုပ်တယ်ဆိုပြီးခင်ဗျားတို့ကအင်းနေရင်လေးကနှုတ်ချတယ်ဘယ်ရတယ်လဲနှုတ်ပါနေရင်လေးကနှုတ်ရတော့ဘုရားဓမ္မတို့တေချင်းနေချင်းကငကောကမှနေရတယ်ထင်နေရင်လေးကနှုတ်လိုက်တော့ကိုဒါကြောင့်မလို့ပြေဖို့ရနီးတဲ့နီးတယ်ပဲဆိုရမှန်ပါဗျာဘယ်နဲ့ဆိုကြဘာကြောင့်နေချိန်လေးကနှုတ်တာကိုမှန်ပါနေချိန်လေးကဗာယသမီးရှိပွားရင်းနဲ့နှုတ်လိုက်တော့အဲဘယ်လိုကနှုတ်လိုက်ပါလိမ့်နေချိန်လေးကနှုတ်တော့ကျန်တဲ့ချိန်လေးကဘာချိန်ဆိုကြနေချိန်ပါဩဒါကြောင့်မလို့ခိုက်တဲ့ခင်ရတဲ့နှုတ်ပုံကလွှဲလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့မှန်ပါအနှုတ်လွှဲနေတယ်ဒီချိန်ကမနှုတ်နဲ့သဘောကျဒီနေချိန်တွေကတော့ဟုတ်ရင်သေချိန်ကျွန်းနေမှာဆိုလို့နှုတ်လိုက်ရင်သေချိန်ကျွန်းတယ်ခဏနှုတ်တာခင်ဗျားတို့သေချာစဉ်းစားငါတို့ကအဲဒီနေရှိပွားရင်အချိန်နေနှုတ်တာဖယ်သေးတာများနှုတ်နေတာပါလိမ့်မယ်သေချိန်နဲ့သေချာသဘောကျပါလားသေချိန်နဲ့ကနေပြီးကသေချာနည်းလို့ကမှဒီဥစ္စာလုံးသုံးစားနှုတ်လိုက်တော့ကိုဒကာရမတို့အင်းနည်းရနည်းတာပဲကျန်ရတော့ကြတော့ဒီလိုကြီးနှုတ်ပါများတဲ့ခါကျတော့ရကုန်မရလိုက်တော့ဘူးဝိဇ္ဇာတဏှာချုပ်တဲ့အလုပ်လုပ်ချိန်ကရလေရလားရပါဗျာသောင်းဝေးရအောင်ဖောနေတာလားခင်ဗျားတို့အနှုတ်လွဲနေတာလားနှုတ်လွဲနေပါဗျာကြက်ကြက်စဉ်းစားပါကြက်ကြက်စဉ်းစားပါဒကာရမတွေဒေသခင်ဗျားတို့ကိုယ်တိုင်မဲ့ကနောနှုတ်တော့ဖြင့်သေချာလွဲနေပြီဆိုတော့ပေါ်လာမှန်ပါဗျာပြီးပြီးတဲ့အချိန်ကလည်းနှုတ်လို့မရတော့ဘူးမရနေပြီးခဲ့လို့ပြီးခဲ့ပြီကျန်တဲ့အချိန်ကလည်းကြားလေသေကံကြီးဖြစ်လေလေမှန်ပါဗျာဒီတဲကနေပြီးဥပအောင်ကြီးတို့ကတခါတည်းပဲနှုတ်ဦးမယ်ဆိုလို့ရှိရင်ဖြင့်အင်းနေချိန်ကနေရတယ်ထင်နေချိန်အဲ့ဒီအနေတဲကတခါပြန်နှုတ်ဦးမယ်ဆိုရင်အသေးသာကျွန်းမာတော့လားလို့မှတ်ဖို့ပဲရှိတယ်မှန်ပါဗျာဒီပြန်မရှိသေးတယ်မရှိပါဘူးဗျာအဲ့ဥပရေညီသဘောကြပါလားနှုတ်ချင်သေးလားဟုတ်ကဲ့လားဘယ်လိုဆက်ဆံစဉ်းစားပါဒီဃာရမလေးအသက်ကြီးလေးလေးစဉ်းစားဖို့အရေးပေါ်လေလေးမှတ်သားမှန်ပါပါအသက်ကြီးလေးလေးစဉ်းစားဖို့အသက်ငယ်တဲ့ပုဂ္ဂိုလ်ကလည်းစဉ်းစားဖို့အရေးပေါ်မှန်ပါဘာကြောင့်ငယ်ရကြီးတာလို့မဟုတ်ဘုရားကယနေ့လားနောက်ဖြန်လားလို့ဟောထားတယ်မှန်ပါပါဘာကြောင့်မှန်ပါဒါဖြင့်အခုတာယသမီးရှိပွားရငါတော်ရုပ်နေတာတော့ကိုယ့်ဟာကိုမေးလိုက်ဩနေချိန်တည်းကနေသေချိန်ကျွန်းအောင်လုပ်တာပါလားဘာလာကြောင့်နောက်ဖြန်စဉ်းစားပါနေဖြင့်စဉ်းစားပါနေဖြင့်စဉ်းစားပါတရားတော်နေဖြင့်အယောင်းဝသွားမယ်ပြိဿရှိလို့သွားရမယ်ဆိုလို့ရှိရင်မသွားရဘူးလို့ခွန်ကြီးကမတားပါဘူး။အော်ငါဘယ်ထဲကနှုတ်မလို့တော့ဆိုတာလေးတော့စဉ်းစားစီတယ်။တပည့်ကြရပါဘယ်ထဲကနှုတ်မလို့တော့ငါ့ရွေကြရဘယ်ထဲကနှုတ်မလို့ပါလိမ့်မလို့လို့စဉ်းစားစမ်းပါ။အော်ဒါကျွမ်းမလို့ပြေးပြေးကျွမ်းပါဗျာ။ပြေးရင်မကျွမ်းပါ။မှန်ပါဗျာ။တပည့်ပါလား။ပါပါဗျာ။ဒါဖြင့်ဘုန်းကြီးတရားဓမ္မတွေဩပြုံးငါနေရတာသူဟာကအပြုံးမဟုတ်ပါလားသေခံနေပြုံးပါလားမှန်ပါဗျာသ
ူနှုတ်နေတဲ့လောက်ပါလေရောင်းရင်ဝယ်ရင်ငွေကြေးလေးမြတ်လို့ပြင်းပြပေါ့ဗျာဟုတ်ပါဘူးဘာပြုံးပါလေဘာကြောင့်လဲနေရှင်လေးကနှုတ်ပြီးသေခြင်းကြံတော့တာကိုဗျာဟုတ်ပါဘူးအဲဒီကန်လေးလို့ပြုံးချင်ဘယ်လိုဆိုကြမလေးကြောက်เสียကောင်းလာကြီးလားဒကာရမတို့ပေါ်လားပေါ်ပါဘူးဒကာဒီဒကာရမအာသူတို့ဆရာသိပြောတာပဲလို့အောင်းမဲ့မနေနဲ့ခင်ဗျားတို့ကနှုတ်ကိုမနှုတ်တတ်လို့နှုတ်ပုံလွဲနေလို့ပြောနေတာဟုတ်ပါဘူးရင်းမိလားအလုံးမပါသေးပါဘူးတဲ့ဒီဥစ္စာ။အော်ဘုန်းကြီးကတန်ခွေကရအောင်လို့ပြောရှာတယ်လို့ဒီလိုလည်းမသုံးလိုက်ပါနဲ့နော်။တို့အလုံးဟာအလွဲလွန်နေပြီလို့ဆွဲချက်တယ်။မှန်ပါဗျာ။ဘုန်းကြီးကတန်ခွေကရအောင်ပြောရှာတယ်ဆိုတာခင်ဗျားကအိမ်ကြတော့ဘုန်းကြီးထဲမှာပြောနေ။ရင်းမိမလား။ဘုန်းကြီးထဲမှာပြောနေ။အော်တို့ပြောတယ်တို့ပြောတယ်ကတကယ်လည်းကိုပဲကျွန်းတော့မောက်ကွန်ဖြစ်နေပါပေါ့လားလို့ပြောရင်အဲ့ဒါခင်ဗျားတို့ဟုတ်တယ်မှန်ပါဘုန်းကြီးကသံဃာရအောင်ပြောရှာတယ်ဆိုလို့ရှိရင်ခင်ဗျားတို့ရှောင်းဝင်လို့ဆိုတော့သိကြတယ်မှန်ပါသိကြဘူးလားသိကြပါဘူးသိကြတယ်ဒကာရမတို့တကြီးကြောင့်မဟုတ်ဘူးတော့မောင်ရတွေကသဘောပါရဲ့လားမှန်ပါဘုရားဥပဒေသဘောပါရဲ့လားမှန်ပါဒီတွေကလည်းသိကြလားရောင်းလေးဝယ်လေးတော့သွားလိုက်လာလိုက်အမျိုးမျိုးဖုံပေါ်လေကိုယ်ကိစ္စကိုယ်အကြောင်းနေနဲ့သွားကြလာကြပြီရှင်ငါဘယ်လဲအနောက်မတော်တော့စဉ်းစားပြီးထွက်စမ်းပါနေခြင်းနဲ့ကဩော်ညနေဘာများကြံပါပါလိတေကနီးကြံတယ်မနေ့ကနှုတ်ပြီးတာတဲ့ညနေတွေကတေဟာပြည်သူလေးပြောရမနည်းဘူးလားနည်းပါပါဘုရားဒါဖြင့်နေခြင်းတွေကနှုတ်တဲ့အတွက်ဘာကျွန်းပါလိတေကနီးကျွန်းတယ်ဆိုတာတော့ကြပါအဲ့ဒီလိုနေတိုင်းခင်ဗျားတို့အလုံးလုံးမဲ့ကြံနှုတ်နှုတ်ကြည့်တဘောကြပါလားနှုတ်တတ်ပါလားနှုတ်တတ်ပါဘုရားဟုတ်ကဲ့လားခင်ဗျားတို့ဆက်တော့မကောင်းနဲ့တော့နှုတ်ဦးမှာထွက်ပါခဏလေးကြာရပြီနှုတ်ပြီးဒီကလာမှာထွက်သွားမယ်ဆိုလို့ရှိရင်တော့ဘုန်းကြီးများကကြိုက်ပါပဲလမ်းမှာတော့သူနှလုံးသွင်းတော့မယ်ဒီလိုရှင်လမ်းမှာပဲနှလုံးသွင်းမယ်မှန်ပါပါမတက်တာလည်းထွက်တောင်းဥအောင်တို့မောင်ကိုတို့ပဲနဲ့လေနှလုံးသွင်းတဲ့ဥစ္စာပါရမှန်ပါပါမတက်တာလည်းထွက်တယ်ထားပါတော့မှန်ပါမတက်တာလို့တေချိန်များများနှုတ်ခြင်းလို့ထွက်တယ်ပဲထားပါဦးတော့မှန်ပါရင်မိလားဥဇာဟင်သဘောပါရဲ့လားဘယ်ထဲကနှုတ်ပြန်ပါလို့ဘာကျွန့်လို့နှုတ်ပြန်ပါစားတာပြီးခင်ဗျားတို့ဇက်ခင်းညမယ်ထင်တော့နေရည်ကနှုတ်ပါရှင်းမဖြစ်ရလေသမလေးဖြစ်မဖြစ်ရလေကြောက်ရဲကောင်းတာဒကာရံကလည်းနှုတ်ပြန်ပါစားရမယ်ထင်တော့အော်ခင်ဗျားတို့ကမလွန်လွန်ဘူးလားဗျာမလွန်လွန်ဘူးလားနေရှင်နဲ့နှုတ်မယ်ဆိုလို့ရှိရင်ဖြင့်နေရှင်နဲ့ကလွယ်30နဲ့နှုတ်တာသူ။ဘာသမီးရှိပါရဲ့ဆိုတော့ဘယ်သွားဆုံးတရားတွေပေါ့ဗျာ။ဒီခေတ်ကတည်းကနှုတ်မယ်ဆိုလို့ရှိရင်ဘာကျွန်းလုံးမေးတော့။နေရှင်ကျရင်အနှုတ်တပတ်ခါကျရင်အနှုတ်ခံမခံတော့မှဘိုင်းနေလို့ရှင်လဲတော့။မှန်ပါပါဗျာ။တပတ်ခါကျရင်အနှုတ်ခံမယ်ထင်ကြလား။ထင်ပါဘူး။တချို့ပုဂ္ဂိုလ်ကမခံတော့ဘူး။တချို့ပုဂ္ဂိုလ်ကကြားရလဲခံရင်ခံမယ်ပေါ့လေ။မှန်ပါဗျာ။ရှင်းမလား။ရှင်းပါ။အဲ့တော့ပြောနေတာဘုရားသခင်ကိုရမကြီးဘာလို့ဗန္ဒီရတုံမှာဤညလောက်နည်းနည်းနဲ့ပါအောင်ဟောပိရိကလာနေတဲ့ဥစ္စာ။ဩခင်ဗျားတို့ကိုယ်ကိုယ်မှာမသနာနှုတ်မှနှုတ်ရပါလေလို့ပြောဖို့တဲ့။ဟုတ်ပါဘူး။တဲ့ရတာကလည်းမရနေလေးစားတွေကလည်းမိုက်ခဲလို့မနှဲနာဘူးဂုံခဲ့။မှန်ပါဘူး။ကျန်တဲ့ကိရိယာတဲ့အချိန်လေးတွေကတခါပြန်ပေးကြလားဝိဇာဒနာချုပ်တာတွေချုပ်ပြီးကိုဆရာဘုန်းကြီးကလည်းပေးတော့မှာပေးလို့ထားကြပြီ။တချို့လည်းကိုယ်ပိုင်ရကြ။ဒီထဲကနေပိရိကလာဒါမနှုတ်သေးပါဘူးဒီနေ့တော့ဖြင့်ကဲအလွတ်တုံးကြလဲဖြုံးလိုက်ပါဦးမယ်ဆိုတဲ့သွားတွေကလည်းရှင်အလွန်ဆိုးရတယ်မှန်ပါနပေရှိတဲ့ကလေး6ွယ်တွင်ခုန်ချသူဖြစ်မှန်ပါဗျာမိုက်ဘူးလားမှန်ပါဗျာနေလားခင်ဗျားတို့ရှင်းအခုနေချိန်နဲ့နေချိန်လေးကလည်းနည်းနည်းကြံတော့တယ်ဥပအောင်မှန်ပါဗျာဒီထဲကဘာလို့ကြောက်ဦးမလဲတော့မှန်ပါဗျာဘာကြောက်အောင်လို့ဒီကြောက်အောင်ကောင်းမအောင်ကောင်းနပေရှိတဲ့ကလေး၆ွယ်ရင်ခုန်ချဘူးဗျာမှန်ပါဗျာဒီထဲမိုက်တော့ရှိပါဘူးဗျာပေါ်ပါလားပေါ်ပါအင်းဒကာရမတွေကကိုယ့်အကူတော့ဖြင့်ကျွတ်လို့ဖြင့်အခုတော့အရွယ်လေးထောက်လာလို့သမင်းလေးရလာဖြူသွားလေးတွေကျိုးတော့သတိတော့ထားပါပြီဘာကြောင့်၆ွယ်ရင်ခုန်ချနေလဲကိုယ်ကနပေရှိတယ်ပြမလဲနဲ့ကြည့်ခုန်ချဒါကလေးရပြီလို့ကြောချင်ကြောနေတယ်သဘောကျရပါကဲဒါဖြင့်နှုတ်ရှင်ကြလို့ရှိရင်ဒကာရမတို့ဩတို့ဖြင့်ตั้วอย่างนั้นมั้ยอะอย่างเนี่ยอวนเนี่ยกฤษณะเนี่ยพอเนี่ยตั้วจะมาเว้ยหอบล่ะ
အဲဘာလို့မလို့တော့နေ့တင်နေတော့ဩနှုတ်တာတော့နှုတ်တာဘောဘာများကျွန်းလို့ရဲတင်းနဲ့နှုတ်တာပါလေဟာရီတော့မကောင်းဘူးဒီနှုတ်ကောင်းရလားမကောင်းပါဘူးအဲ့တော့ကြည့်ကြည့်စဉ်းစားဖို့သိကောင်းဂိုင်းတာဖြင့်ဒါလို့ဆိုရင်ဖြင့်ဩဒါအလုတ်တိုက်တွန်းတာပဲဆိုတော့ပေါ်သွားဘောရဲဘုရားဘာတိုက်တွန်းလားကဲဒီစားအလုတ်တိုက်တွန်းတာကဆရာဘုန်းကြီးကလည်းမှန်ပါတယ်တဲ့တို့တော့ခမည်းတော်ကိုကိုကိုလည်းတနာပါတော့ခြူတဲ့အိပ်ပဲပါတော့မှန်ပါပါမှန်ပါဘူးလားမှန်ပါပါကိုကိုတနာကြပါတော့ခမည်းတော်နောက်ကနေခဲ့ရတာဟောတိကံမှန်ပါပါဆရာအခုဒီညာလေးရှိတဲ့အချိန်လေးမှာမှတစ်ခါပြန်ထုံးမယ်ဆိုလို့ရှိရင်ဖြင့်ဩကလေးမိုက်မိုက်နေကြတာပဲမှန်ပါပါဆရာအဲ့နှစ်ပေရှိတဲ့ကလေးက6ပေတွင်သူ့ဟာသူခုံချလိုက်တယ်ဆိုတော့တက်နိုင်ဖို့အကြောင်းနဲ့သူ့မှာမရှိတော့ပါဘူးဘေးကကဲ့ရတာလေသူ့မှာခံရင်ဝဲရှိမှာပါပဲဒီမှာလည်းခင်ဗျားတို့သူတော်ကောင်းသူညာလောင်းကြီးကလည်းကဲ့ရတာလေခံရင်ကကိုယ်လည်းတက်နိုင်ဖို့အခြေအနေမမြင်တဲ့ဥစ္စာဖြစ်သွားမှာဆိုလို့နေချင်းတွေကဖြင့်သေချင်းအကျွမ်းကိုမလုပ်ပါနဲ့တော့မှန်ပါပါဘုရားတပည့်ကြလားမှန်ပါပါနေခြင်းတွေကဖြင့်ဒီအတွင်းကြောင့်မဟုတ်ပါနဲ့တခါတည်းမဂ္ဂပြမစရိယာကျင့်တာကျင့်လိုက်ပါတော့ဆိုတဲ့တိုက်တွန်းမှန်ပါပါဟဲ့မောင်ကိုတို့တိုက်တွန်းတယ်မတိုက်တွန်းတယ်တိုက်တွန်းတယ်မဟုတ်ပါဘူးအကျိုးစီးပွားလို့ရှိတဲ့ဆရာမှန်ခဲ့လို့ရှိရင်ဖြင့်တရားဓမ္မတို့နေခြင်းတွေကမနှုတ်နဲ့တော့မင်းဟာအမှန်အတုလွဲနေပြီတရားဓမ္မတွေပြောလိုက်မပြောလိုက်မှန်ပါပါဘုရားအမှန်အစောလုံးတို့ဒီဥစ္စာတာရှည်ပြောနေတာခင်ဗျားတို့ကိုယ်တိုင်ကတော့ဟောလူဆိုရလို့ရမှာပဲဆိုတာသာခင်ဗျားတို့ဒါကနှုတ်တက်နေတာပဲဟုတ်ကဲ့လားလူမလှုပ်တဲ့ချိန်မှာဒီချိန်ကပို့ဖို့ကဆိုလို့ရှိရင်ဒီချိန်လေးပဲတစ်နှစ်တစ်ချိန်ဒါလေးကပို့ပြီးဆက်ရတယ်ဟိုဘက်ကြည့်သွားတာပဲတခါတည်းနေချိန်လေးကနှုတ်ပြီးသေချိန်ကျော်မှလားဆိုတော့များဘယ်တော့မှစိတ်တောင်မကူဘူးကူကူရတယ်မကူဘူးတခါချင်းဒီဥမာပဲမပွဲလန်းလေးသဘင်လေးရှိမယ်အယောင်ဝယ်လေးကအဲကိုယ်ကနေတဲ့အခါဆိုလို့ရှိရင်ဂျုံရခဲ့တယ်တနည်းမှာတစ်သေးလောက်လာတာဒီချိန်လေးလက်လောက်သွားရင်မခက်ဘူးလားငါကစောင့်ပြီးခန်းလာခဲ့ရတာဒီအမလေးပြောရတဲ့ဖြစ်ချင်းမှမပြောပါနဲ့ဟုတ်ပါဟုတ်ပါလိုက်နေဝဲရှိတော့တယ်ရေးပြီလားဆက်တော့ဘုန်းကြီးဆိုဟုတ်ပါလိုက်ရမှာပဲခင်ဗျားလည်းသိစကားတတ်တာဗျသိစကားတတ်တာအခုတော့ဒီနေ့တော့ဒီရိမ့်မိသွားပါပြီလို့ဘုန်းကြီးကချေပြီပေါ့ဗျာရိပ်မိတယ်မရိပ်မိတယ်လက်နဲ့ပြန်ခင်ဗျားတို့အပြန်ကြတာကိုလက်ပြန်တရားဝဲလာတာတပည့်တော်နေရှင်တွေကနှုတ်ဝင်မဲ့ဖျားအကောင်းနှုတ်ပါလမ်းမှာလည်းသတိထားပါတယ်ရောက်တဲ့နေရာမှာလည်းသတိထားပါတယ်ဆိုရင်ဖြင့်တော်သေးပေါ့ဗျာမှန်ပါဗျာဟာတရားစားတတိကိုမထားမှုဒီချိန်ကျခင်ဗျားတို့တဲ့ရုပ်တရားနဲ့ဖိသိမ့်ပြီးထွက်တာပဲဆိုရင်တော့သွားပါပြီသွားပြီလားမှန်ပါဗျာအမှန်မဆိုးပါဘူးလားမှန်ပါဗျာအဲဒါဖြင့်ဓမ္မတို့အဝိဇ္ဇာတဏှာချောအောင်လုံနိုင်တဲ့ပုဂ္ဂိုလ်ကနေခြင်းဟာဝိဇာရဏချောအောင်လုံနိုင်တဲ့ပုဂ္ဂိုလ်ကတဲ့အသွာမအလားဟာတူတကွာအသွာမတူဘူးမှန်ပါဘူးနေခြင်းဟာဝိဇာရဏချောအောင်လုံနိုင်တဲ့ပုဂ္ဂိုလ်ကအလားဟာတူတကွာအသွာမတူအလားဟာဝိဇာရဏတာအတူတူကိုမှန်ပါအသွာကြတာမတူပါဘူးအသွာကြတယ်သူကဇာတိဇရာမရဏချုပ်တယ်လမ်းသွားမှန်ပါနေခြင်းမှာဓရမတို့ဝိဇာရဏချုပ်တဲ့အလုပ်ကိုမလုပ်တော့ပါဘူးဆိုရင်ဖြင့်အဲရောက်သေးကလာလို့ရောက်သေးပဲသွားရှာတယ်မှန်ပါမှန်ပါတပည့်ကြာပါဗျရောက်သေးကလာပြီချောင်းချောင်းရောက်သေးပဲသွားတော့တယ်ဆိုတော့ခင်ဗျားတို့အခုရှိတဲ့စီစဉ်လေးဘာမှမပြောတော့ဖဲနဲ့ဒီရောက်တခါပြန်ကြလိုက်လို့ရှိရင်တော့ပြင်ဗျာတခါလဲဒီတဲ့ကိုချိုးနေတော့ရှာမတွေ့ပါဘူးမှန်ပါသိကြောက်ရှာကောင်းပါလေမှန်ပါတခါတဲ့ခြေနပ်ပလားဒါရင်ဒီကရှိစဉ်းစားကန်ဟာဖြင့်ဒီနေ့ပြောတဲ့စကားစဉ်းစားကံဝင်ဖို့အလုံးကြီးပြောတာပဲမှန်ပါပါဗျာအင်းဘယ်သွားမလို့ဘ누구ကမိတ်ဆွေတင်ကကဘယ်လိုဖိတ်ထားလို့မသွားလည်းမဖြစ်ဘူးစကားအုံးကြီးလာရင်လာမှာပေါ့ဗျာမှန်ပါဗျာဂိုင်းနေချိန်တွေကတော့ပြင်သေးရင်ကြောင်းတော့မလုပ်ဘူး꽈ဒီလမ်းသွားရင်အဝိဇ္ဇာရဏချော့အောင်လုပ်သွားမယ်မှန်ပါဘုန်းကြီးပြောတယ်ဖြစ်ဖြစ်ရှူသွားပြီးတာပေါ့မှန်ပါဗျာမပြီးဘူးလားပြီးပါဗျာဒီလိုသုံးချရစမ်းပါဆိုတာခင်ဗျားတို့မသွားရဘူးမလာရဘူးနတ်တရားဟောတဲ့တရားမဟုတ်ပါဘူးမှန်ပါဗျာတပည့်ကြလားအဲအတုတ်ကောင်းနှုတ်ပါစီတော့
ဘယ်လိုနှုတ်အောင်နှုတ်အောင်ပါဘုရားအဲအသေးချောင်းမဟုတ်ဘူးဒီနေလက်အနေကောင်းပဲအဲတော့ဒီကနေ့ဟာလဲဒီနေနဲ့ပဲနေသွားမယ်ဆိုလို့ရှိရင်ဖြင်းတဲ့အသေးချောင်းမရပါဘူးတဲ့အဝိဇ္ဇာရဏချုပ်တဲ့ချုပ်အောင်လုပ်နေတဲ့အချိန်ကြီးဆိုရပါတော့လေမှန်ပါဘုရားရှင်းလားရှင်းပါဘုရားဂိုင်းဒါဖြင့်တရားဓမ္မတို့လူငယ်နဲ့လူလိမ္မာကုထူးခြားမလားတဲ့ဘုရားကဝိဇ္ဇာနဲ့တဏှာချောအောင်မလို့လို့နောက်ဇာတိစရာမရဏရရကွာမှန်ပါဘုရားတပည့်ကြမှန်ပါလူငယ်ပါတော့ဖြင့်တဲ့ဝိဇ္ဇာတဏှာချုံနိုင်တဲ့နေချိန်ကဝိဇ္ဇာတဏှာချောအောင်လို့တဲ့အတွက်နောက်ဇာတိစရာမရဏမရပါဘူးကွာရှင်းမလားရှင်းပါဘုရားခိုင်းဒါဖြင့်ဒကာရမတို့ဩလူလိမ္မာနဲ့လူမိုက်ဟာအလားသာတူ၍အယောက်သွားရရောက်မှုမတူပါလားမှန်ပါဘုရားပြောကြသေးဘူးလားမှန်ပါဘုရားဘယ်လိုမတူပါလဲအလားသာမတူပါဘူးတူပါဘာကြောင့်လဲဆိုအနေထူးလို့မှန်ပါဘုရားရှင်းညာရှင်းပါဘုရားဘယ်လိုပါလဲအနေထူးလို့အနေထူးလို့အနေထူးလို့ဆိုတော့ပေချိန်တွေကမနှုတ်ဘူးမှန်ပါဘုရားတပည့်ကြအနေထူးတော့ဘယ်လိုပါလဲအနေထူးပါဘုရားအော်တော်တော်ရေးကြီးတဲ့စကားပါလားဟုတ်ပါဘာပဲလည်းမနှုတ်လို့ပါလေ။နေရင်လည်းမနှုတ်။နေရင်လည်းမနှုတ်တော့ဘူးကွ။လောသုံးစားတွေနဲ့။ဟုတ်ပါအောင်ပါတော့။နေရင်လည်းမနှုတ်။ဒါရီတွင်ရှိသွားရဲ့ဆိုတော့လောသုံးစားတွေနဲ့နေရင်လည်းဖြင့်နေရင်လည်းမနှုတ်တော့ပါဘူးကွ။တပည့်ကြ။ဒါမေးဒါဖြင့်ဓမ္မတွေ။ဘုရားဟောတာလေးတစ်လုံးကိုမှတ်လိုက်ရမှာ။ယူနိုင်တဲ့လူတွေမှာကွာတဲ့။လူမကြတော့ခင်ဝိရဒနာချောအောင်နေချိန်မှာမလုပ်ဘူးကွာဒါကြောင့်နောက်ဇာတိစရာမရဏတွေပြန်ရသူတို့ပြောကြမယ်ဆိုငါဘုရားတေချာဟောလို့ရှင်လူမိုက်ကဓမ္မစရိယာကျင့်ကိုလူမိုက်ကမကျင့်ဘူးကွာဘောကြတာလူလိမ္မာကဓမ္မစရိယာကျင့်တယ်ဆိုတော့တက္ကရာဆရာကဓမ္မစရိယာနေမက္ခဓမ္မစရိယာနေဩမက္ခဓမ္မစရိယာကျင့်ကျင့်တယ်တဲ့လူလိမ္မာကလူမိုက်ကမိုက်ကဗြဟ္မစရိယာအကျင့်မကျင့်ဘူးကွာဒါကြောင့်ဝိဇာတဏမချုပ်ဘူးကွာတပည့်ကြရလားကျောင်းလူမိုက်ကမိုက်ကမိုက်ကကျင့်ကျင့်ဘူးလူလိမ္မာကကျင့်ပါကျင့်ပါမိုက်ကဗြဟ္မစရိယာအကျင့်ကျင့်တယ်ကွာအဲဒါကြောင့်သူကဝိဇာတဏချုပ်တော့ကြောင့်အင်းအလာတူများဆိုတော့အသွားမတူဘူးဟေးတပည့်ကြရလားကျောင်းအလားတူများတော့အသွားမတူဘူးဆိုတော့ဒကာရမတို့ဒါဖြင့်ဘုရားသခင်ကိုရမကြီးကလူလိမ္မာနဲ့လူမိုက်မှာမက္ခဗြဟ္မစရိယာကျင့်မကျင့်ကိုသူဝေဖန်တာပဲမှန်ပါဘူးသဘောကျမှန်ပါဘူးဗာလူလိမ္မာနဲ့လူမိုက်ထူးခြားတာဘယ်နေရာထူးခြားပါလိမ့်မက္ခဗြဟ္မစရိယာကျင့်မကျင့်ကိုထူးခြားတယ်ကွာပေါ်ကြပါလေ။ဩော်ဒါဖြင့်ဒကာရမတွေမက္ကဗြဟ္မစရိယာကျင့်ဆိုတော့ဘာပါလိမ့်မလဲလို့မင်းနေဆရာတောင်မှဒီဆရာဘုန်းကြီးရှိကိုမလိုပါဘူး။ဒီရပေါင်းများစွာဟောလာပြီးဆရာရင်းဒကာရင်းဖြစ်ပြီးအမှန်တန်အကျိုးနှဝင်နဲ့မင်းနေမြန်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဩတို့ဒီကားလဲရှင်လက်ရှိပစ္စုပန်ပရိစ္ဆေသမုပ္ပါခန္ဓာကြီးကိုဖြစ်ပြမရှိပဲနေတဲ့အချိန်ဟာနေချိန်တွေကအသေးကျွမ်းအောင်လုပ်နေတာကိုပေါ်လာတော့ကြရလားကြပါပြီနေချိန်တွေကအသေးကျွမ်းရှင်းမလားရှင်းပါပြီဒါမဲ့ရောင်ရမစရိယာကျင့်ဆိုတဲ့အင်းရှင်းနာမှာပြောတဲ့ဝေဒနာတွေဖြစ်ပြက်အင်းတနည်းအားဖြင့်ခန္ဓာငါးပါးတစ်ပါးပါးတဲ့ကဖြစ်ပြီးပြက်တဲ့အနေဆံဟုတ်တော့အဘောထင်တာအနေဆံဆိုတဲ့အတိုင်းဖြစ်ပြက်ကလေးတွေရှုနေကြလို့ရှင်းပြဩနေချိန်မှာဝိဇ္ဇာကနာချုပ်အောင်လုပ်နေတာပါလားမှန်ပါဘူးဘယ်လိုဆိုကြပါနေချိန်မှာဝိဇ္ဇာကနာချုပ်အောင်လုပ်နေပါနေရင်မှာဝိဇ္ဇနာချုပ်အောင်လုပ်နေတဲ့အတွက်ဒကာရမတို့ဒီပုဂ္ဂိုလ်တွေတဲ့ခါကြလို့ရှိရင်ဖြင့်တဲ့မက္ခဗြဟ္မစရိယာ၄ဆန့်အောင်ရသွားမယ်ဆိုလို့ရှိရင်ဖြင့်ဘုန်းကြီးတို့ဒကာရမတွေဇာတိဒကာမရဏတွေချုပ်ရငြိမ်းရသိမ်းရဖြစ်တဲ့နိဗ္ဗာန်ကိုစုမတောင်းခွင့်နဲ့ရပါမှန်ပါဘူးဒုက္ခမသိမ်းဘူးလားသိပါဘူးအင်းဒုက္ခသိမ်းတယ်နော်အင်းခေါ်กว่าသွားပါလိမ့်မလို့ဆိုတဲ့ဥစ္စာလူမိုင်းတဲ့လူတိုင်းမှာဖြင့်မက္ခဗြဟ္မစရိယာကျင့်ကျင့်မှာအဝိဇ္ဇာကနာချုပ်မနက်ပါဘုရားမောရဇိမစရိယာကျင့်မကျင့်လို့ရှင်ပြန်ဝိဇ္ဇာတဏှာပွားမနက်ပါဘုရားရှင်းမလားရှင်းပါဘုရားဒါဖြင့်နေချိန်တွေကနေပြီးဒီကရာသေချိန်ကျွမ်းအောင်နှုတ်တဲ့ပုဂ္ဂိုလ်မှာဖြင့်မေဃဗိမစရိယာပါတော့ကြောင့်ဝိဇ္ဇာတဏှာပြန်လာတော့ကြောင့်နောက်ဘဝဆိုတဲ့ပရိစ္ဆေရေသင်္ခါရဝိညာဉ်တွေမလာဘူးလားမလာပါဘူးဩော်ဒါဖြင့်အနေရိုးနေပြီးအသေးရိုးသေးလေးရဲ့မလာပါဘူး
ဘယ်နဲ့ဆိုကြအနိမောတေနာဝိရုဏနာလိုက်တယ်ဖြစ်ခြင်းနာလိုက်တယ်ဖြစ်ခြင်းနေတော့ဘယ်လိုနေတဲ့နိမောရှင်းလိုက်တာဟူဆောင်လို့တာရကသမီးတွေကဆွေတို့ကမျိုးတို့ကနဲ့ခန္ဓာဒုက္ခပြီးဝဆုရတဲ့နဲ့အဲနေလို့ရတယ်နေပြီးကာလအနေရနေပြီးကာလအသေးဆုံးတို့ဤသွားရလမ်းကိုသွားရပြန်တော့ဥပအောင်ကြီးအနစ်နာကြီးနစ်နာတယ်မှန်ပါဗျာမကိုဆိုရင်ဆိုလိုက်ပါဗျာဒါဖြင့်ဘုရားဒီနေ့မဂ္ဂပြမစရိယကျင့်ပုံကိုဘုန်းကြီးကဒီနေ့အချိန်ရှိလို့ငေါနိုင်ညားသလိုဩမဂ္ဂပြမစရိယဟာအကုရာရှေ့မှန်ပါတော့လေဘုရားမှန်ပါဗျာဘယ်လိုပေါ်လာကြမဂ္ဂပြမစရိယဩခမရာလေးဖြစ်ပြီးပြည့်တဲ့ဓမ္မအလေးခန္ဓာကိုယ်မှာရှုနေတဲ့အခုပြစ္ဆုတ်ပံခန္ဓာယခုပေါ်လာတဲ့ပြိဿသမုပ္ပါအစယခုပေါ်လာတဲ့ပြိဿသမုပ္ပါအလဲဒါလေးတွေခင်ဗျားတို့ဖြစ်ပြဖြစ်ပြလို့ညာနဲ့ကြည့်ပြီးဒီကလာနေလို့ရှိရင်ဖြင့်ဒကာရမတို့မေဃပြမစရိယအကျင့်ပါပဲမှန်ပါပါဘာကြရလဲဗာအကျင့်တယ်မှန်ပါပါဘာမေဃပြမစရိယအကျင့်ဆိုတော့ဒီကအဖြစ်ကလေးတက်ကလေးသာရှိတယ်ဆိုတော့အနိစ္စကိုဖြစ်ပြအနိစ္စပဲဖြစ်ပြဒုက္ခသစ္စာဒုက္ခသစ္စာမြင်တာကဝိစ္စာ။တပည့်ကြ။ကျပါပါ။ဒုက္ခသစ္စာမြင်တာကဝိစ္စာ။ဒုက္ခသစ္စာမြင်တာဝိစ္စာဖြစ်သွားတော့နောက်ကံလာလိုခြင်းနဲ့တဏှာလာသေးလား။မှန်ပါပါ။ဟောဒါဖြင့်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်များဝိစ္စာချုပ်၍တဏှာကုန်ပါလား။မှန်ပါပါ။တပည့်ကြ။ကျပါပါ။ဖြစ်ပြအလုံးမှာမလုတဲ့ပုဂ္ဂိုလ်ကအဝိစ္စာပွား၍တဏှာများပါကလား။မှန်ပါပါ။လာဝိဒကရမဒီနေ့ကမှာပဲအလုံးလုံးညီမပြောနိုင်လို့နိုင်ရတဲ့ထိုးလို့ဒါညီကုန်းချိုးလိုက်တာပဲရင်းနေမလားရင်းနေပါခဲ့နေစမှာဆက်ကြစို့သာသာ